အားလုံးပဲမင်္ဂလာပါခင်ဗျာ။စာကောင်းပေမွန်များ channel ကနေပြန်လဲကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်ကတော့စာဖတ်သူမင်းလွင်ဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်စာလေးကတော့စာရေးဆရာခက်စော်ဤအမှောင်ထဲမှာမင်းသားများ1980 Princess in the Darkness 1970အပိုင်းလေးအခန်းကို1969ဇွန်လ29ရက်နေ့နေ့လယ်7နာရီအင်းစိန်တမိုင်းဘက်မှကားများဖြင့်ရောက်ရှိလာသောလူအုပ်ကြီးသည်စင်ဟွာသတင်းဌာနတရုတ်လေကြောင်းအုပ်ချုပ်ရေးရုံးနှင့်တရုတ်ကောင်စစ်ဝင်ရုံးတို့ကိုအုပ်စုဖွဲ့ဝန်ရံတိုက်ခိုက်ခဲ့ကြသည်ထိုနေ့ည10နာရီမိုးကျော်ဤဆက်ဤစာကျေးမုံအေရာတို့သည်ဒီဥဆောင်သည့်လူ20ကျော်ကလမ်းမတော်ထိပ်တွင်နေရာယူထားသည်တရုတ်တန်းကြီးတန်းများပေါ်တွင်တရုတ်ကျောင်းသားများကမော်စီတုံးဝမ်ဆွေဝမ်ဆွေဟုခေါ်ကဆန္ဒပြနေကြ၏မောင်ရဲထန်နေသောကြီးမုံကဆူညံနေသောတိုက်ခါမှုပေါ်သို့လှမ်းကြည့်လိုက်သည်ခါမှုပေါ်တွင်ကျောင်းသားအွယ်တရုတ်လူငယ်ကလေးများ၏မျက်နှာများကိုမျက်နှာရှင်းဆိုင်တိုင်းမှမိအောင်များတွင်မြင်နေရသည်ကိုမိုးကျော်ပြောငကြီးဘူရာဟိုရထားဆိုင်တာနဲ့ဒီတိုက်တွေပေါ်တက်ပြီးတက်ကြတော့မှာပေါ့အေးလေပစ္စည်းတွေပါဝင်လူဖို့ပြောထားပြီးသားတဲ့ကျွန်တော်တို့အွယ်သေးဗျသူတို့ဘာမှသိတာမဟုတ်ဘူးခြောက်လှန့်လှုပ်လို့မရဘူးလားဒီကိစ္စကငါလုပ်နေတာမဟုတ်ဘူးအနောက်ကစစ်တပ်ကခိုင်းထားတာဟိုမှာကြည့်မင်းအဖေတွေကိုဝိုးကျော်ကလမ်းမတော်ထိပ်ပဲမှောင်ရည်တို့မင်းငေါ်ပြသည်မှောင်ရည်ထဲတွင်စစ်ကားလေးကြီးကလည်းနဲ့အပြည့်စုံပြင်ရှိနေသည်လို့ရှိရင်သူတို့တက်လို့ပေါ့ဗျာသူတို့မှတနတ်တွေရှိတာပဲမင်းကလည်းကွာပြည်သူချင်းဖြစ်တာလို့လည်းတဲ့ပေးခြင်းလို့ပေါ့ရှင်းနေတာကိုဂျေးမုံကတက်ပြင်းချလိုက်သည်ထိုချိန်တွင်လမ်းမတော်ဘူရာဘက်စီမှရထားဆိုင်တန်ကိုကြားလိုက်ရ၏ဂျေးမုံကမတ်တက်ထားရသည်ကိုမိုးကျော်ကျွန်တော်တော့ရသလောက်ကဲမယ်ဗျာဒီလိုကြီးမတရားတာတော့မလုပ်နိုင်ဘူး။ဟဲ့အောင်ငကြီး။ကျင်းမုံကအနည်းဆုံးရှိတိုက်တစ်ခုပေါ်သို့ပြေးတဲ့သွားသည်။မိုးကျော်ကနောက်မှလိုက်သည်။အေယာလေးကဤစာနှင့်စကားပြောနေရမှအခြေအနေကိုကြောင်ကြည့်နေ၏။မိုးကျော်ကကျင်းမုံလက်ကိုဆွဲလိုက်သည်။ဟဲ့အောင်မင်းဘာသွားလို့မလို့လဲ။အပေါ်မှာကျွန်တော်တို့ရဲ့အကြောင်းသားတွေဗျ။သူတို့ဟာသူတို့တရုတ်တွေဘာပဲဖြစ်ဖြစ်ဗျာ။အလဟာတာကိုရှိမှတတ်တာကိုအားပေးနေရလောက်ကျွန်တော်တေးရဲဘောမကြောက်ဘူး။ခမလှော့။မိုးကျော်ကတပင်းချသည်။မင်းကပြောမရဆိုမရပါလားကွာ။ကဲကဲတော့တော့ငါလေးလိုက်မယ်ငါရတဲ့လေကားကွင်ခါတာတော့ကိုကျင်းမကအနီးမှာကွန်ကရစ်အခဲတစ်ခုဖြင့်ဖြတ်လိုက်သည်အတက်ဆင်းနေဆောင်နေသည့်တရုတ်ကလေးနှုံးနဲ့တွေ့သည်ဖျောင်းနေမင်းတို့အပေါ်တက်ပြောသားပြေးတော့လူခဏနေမင်းတို့တမ်းမဲ့သူတွေလာနေပြီတရုတ်လေးနှုံးကကျင်းမုံကိုကြောင်ကြည့်နေသည်အာဒီကောင်ကြီးကတော့ငါပြောတာကိုယုံသမ်းပါငါမင်းတို့စေနာရဲလာပြောတာဖဲ့သမ်းကွာကျင်းမုံကတရုတ်နှုံးကတုံးဖဲကတိုက်ပေါ်သို့ပြေးတဲ့သွားသည်မိုးကျော်ကလည်းတချေကိုလေလေးရဲ့နောက်မှပြေးတက်လာသည်တိုက်ခါမိုးပေါ်နေတရုတ်ကျောင်းသားလေးများကျောင်းသူလေးများကတရုတ်တန်ရုံမှပေးထားသည့်စာအုပ်အနီများကွန်မြူနီအလံများမော်စီလုံးပုံများကင်ကဆန္ဒဖော်ထုတ်နေကြသည်ဟေးမင်းတို့အားလုံးပြေတော့အကုန်အသက်ခံတော့မယ်ကျင်းမုံတန်ကြောင့်အားလုံးကတန်တော်လှည့်ကြည့်ကြသည်ပြေးကြတော့လို့မင်းတို့အားလုံးတတ်ဖို့လူအုပ်ကြီးလာနေပြီငါတို့ယုံကြပြေးကြပြေးကြတရုတ်လူငယ်များထံမှအသံများထွက်လာသည်ထိုချိန်တွင်တိုက်ရောက်ဘက်စီမှညာတန်ပေးလာသောလူအုပ်ကြီးအသံကိုကြားရသည်ထိုလူအုပ်ကြီးကိုစစ်တပ်ကမတိမတာဝန်းရံပေးထားသည်လူအုပ်ကြီးရဲ့တွင်ဒုံများဓာများတန်တွင်များကိုင်းဆောင်ထားကြ၏ပြေးကြတော့လေဘာလုပ်နေရလဲလို့မိုးကျော်ကဝင်းအော်သည်သို့တော်နောက်ကျသွားကြပြီလူအုပ်ကြီးကတိုက်ခါမိုးအဝါသို့ရောက်ရှိလာတော့သည်ကျင်းမုံကအနည်းရှိအလံတစ်ခုအောက်ကထဲပိုင်းချိုးလိုက်သည်လူအုပ်ကြီးကတရုတ်လူငယ်များကိုဝင်းရိုက်ခုံထစ်ကြတော့သည်မိုးကျော်ကသွေးယူသွေးနဲ့ပြေးလာနေသောတရုတ်မလေးတို့ကိုလက်မဖမ်းဆွဲကတိုက်နောက်ဖက်သို့ထုတ်ကာပြီးထုတ်သွားသည်ကျင်းမုံကတရုတ်လူငယ်လေးနှူးကိုလက်ဖြင့်အုပ်ကအနောက်ဖက်သို့ခေါ်သွားသည်မိုးကျော်နှင့်ကျင်းမုံတို့၏လက်မောင်းများတွင်အပြာရောင်အဝတ်ဆံများပတ်ထားသဖြင့်လူအုပ်ကြီးကသူတို့ကိုရံမပြုတ်ဘူးလေကားရင်တွင်ဆင်းပြေးလာသောတရုတ်လူငယ်များနှင့်တက်လာသောအကျန်းဖက်လူအုပ်ကြီးတိုးဝှေ့နေကြသည်ကံကောင်းထောက်မဆွာဖြင့်တိုက်အနောက်ဖက်မှရေးပေါ်လေကားကခေါင်းဝန်းနှထိရှည်ထွက်နေ၏ဒီလေကားကနေဆင်းတော့မိုးကျော်ကလေကားကိုညွှန်ပြသည်တရုတ်လူငယ်နှူးနှင့်တရုတ်မလေးတို့မှတုံ့ပြန်နေကြ၏ဆင်းမမင်းတို့လွတ်မှာနော်ငါတို့လည်းအကြာကြီးမကာပေးနိုင်ဘူးကျေးမုံကဒေါသတမ်းဖြစ်ပြောလိုက်သည်တရုတ်မလေးကအောင့်သို့ငုံကြည့်လိုက်သည်ဟေးမစင်ရဘူးအကိုတို့ကလိုက်ခဲ့ပြီပါမိုးကျော်ကငကြီးတော်နာကိုဒိန်နဲ့ပြန်ထက်ကလွှဲလိုက်သည်ကဲငါအရင်ဆင်းမယ်နင်တို့ငါပြီးလိုက်ဆင်ကြမိုးကျော်ကလှေကားကိုတွေ့ပြီးဆင်းသည်မိုးကျော်ဆင်းပြီးနောက်တရုတ်မလေးကလိုက်ဆင်၏တရုတ်ကလေးနှစ်ယောက်ကိုကျေးမုံကဆင်ခိုင်းသည်လူအုပ်ထဲမှတချို့ကတန်ရင်းကိုကြိုက်ကလှေကားနာသို့ကတ်လာသည်ကျေးမုံကအလားတိုင်းဝလုံးကိုကြိုက်လျက်တားလိုက်သည်ဟေးဆင်းသွားတာငါတို့လူတွေပဲဒီနာမလာနဲ့ရတယ်သွားသွားသွားကျေးမုံကြီးလက်မမအပြာဘက်ကိုမြင်သည်ဖြင့်ပြန်လှည့်သွားကြသည်တိုက်ခါမိုးပေါ်တွင်ကအစောပိုင်းကအော်ဟစ်ဆန္ဒပြနေသူများမှအသက်ပြောက်သူပြောက်
ดูจีก้าเดี๋ยวนั้นยี่สามยาพ่อเท่งก้ายาสมยาเป็นสิมยาอยู่จัดดีแต่ที่มาสามสามชัวยาเสียก้าเวียนเอาดูยาจัดดีได้นอกไปตัวเจมุนุเส้นได้ไรนั้นมีพี่ดีอามองอีเทนเดียวมาลีมาโง่ดูทันเลยตรงยี่นี้เก้เชื่อมิชิวโอเปอร์ที่มาเราก้าสิเอ้ยกูมีน้องมาพี่มาท้าท้าเดี๋ยวเรียนอุกาท้าไรดีนี่มาท้าลูกมีเอาเดี๋ยวมาลีมาเจ้าเสียงดูมีอะไรจะจะโดนเลยท้าจีบ้าโอ้ฮะ เดี๋ยวมาลีก้าอาเดมิทาดีตัวเด็กคุยกันเนี่ยเปลี่ยนเลยจ้าด้วยโอ้ยก็ถ้ากูช่วยไปจีมงกูไปเลยดีงั้นจีไม่เชื่อแล้วใช่ไหมงั้นดูไปกันไหมไม่รู้เชื่อตัวแต่หน้าหัวใจเรามาดูรูทว่าแค่จ้าดีแต่เนี่ยอยากเรียนมาวิทย์ได้ด้วยเสกอะไรสิมาเสด็จมาก็สาวนี่ดีโมจ้าก็เลยมาบอกพี่อาบ้ากูไม่งอพี่อาบีจนเราบ้าบุยจนเราลุทีลาลุคอลาลาบ้าทุกเช้าเนี่ยดูไปดูเอียยาวไหลเอาเดี๋ยวถ้าจนเราลุบ้าเสด็จก็กังเสียบจ้าด
ကျွန်တော်ကတော့ဒီမှာလေးကိုပြင်းပြသွားချပေးလိုက်သည်တေယုံမာလေးနန်းနန်းဖက်ကမိုးကြော်ကြီးကိုလန်သားကိုအာကိုကြီးစုပ်ကင်ထားဤမိုးကြော်ဤထွက်တဲ့နေ့တေယုံမာလေးရဲ့အသက်ရှူလိုက်သည့်လေငွေတို့ပေါင်းစပ်နေကြသည်ထိုချိန်တွင်နောက်ဘက်ကြီးစကားတည်းမှာမိထုတ်လိုက်သည်ဖြင့်မိအောင်တွင်တေယုံမာလေးဤဗာရန်ဒီပုံသံမြုံလေးနှင့်နှက်ခမ်းရဲရဲလေးများကိုမိုးကြော်တရီထားလိုက်မိသည်ညီမဘေးကမိနော်ဘာမှမကြော
ਆਈ ਕੋਲਾ ਨਾ ਕੋ ਸੌਗਾਇਨ ਥਾਦੇ ਟਿਓ ਲੀ ਨੀ ਯੌ ਕਾ ਬਾ ਕਾਮਾ ਲੀ ਕੋ ਆਬੇ ਜਾਦੀ ਕੇ ਲੈ ਕੋ ਲੋ ਬਾ ਅਮੀ ਏ ਚੌ ਕਾਮਾ ਆਉਂ ਮੇ ਥੋ ਕਾਮਾ ਟਿਓ ਮਾ ਲੈ ਲੈਮਿਆ ਬੀ ਯੌ ਦਵਾਦੀ ਚੀਮੋ ਕੁਮੂ ਚੌ ਅਸੇ ਬੀ ਏ ਲਾ ਬੀ ਰੇ ਇਆ ਛੀਨੀ ਕੋ ਮੇ ਸੈਟ ਠੈਂ ਥਾ ਲਾਈ ਗਾ ਤੂ ਰੋ ਕੋ ਠੌ ਦਵਾ ਲਾਈ ਮੇ ਮੂ ਚੌ ਆ ਕਾਉਂ ਗਾ ਨੂੰ ਵੇ ਠਾਈ ਦੀ ਬੀ ਰਵਿਨ ਜੀਮੋ ਗਾ ਅਟੈ ਠਾਈ ਸੇ ਗਾ ਮਿਆ ਕੋ ਚੌ ਬੀ ਗਾ ਕੋ ਮਾਉਂ ਠਵੇ ਖਾ ਜਾਦੀ ਯੂ ਮਾ ਚਾਉਂ ਲੈ ਬੈ ਟਵਿਨ ਮੂ ਟੈ ਸੈ ਝੈਂ ਦੇ ਲੀਏ ਕੇ ਮੈਨੂੰ ਬੈ ਉਪੋ ਬਿਆ ਮੈਂ ਬਿਓ ਯੂ ਰੇ ਰੋ ਬਿਆ ਵਿਨ ਮੋ ਰੋ ਸੈ ਬੂ ਨੇ ਲੈਨ ਨੂੰ ਮਾਰਾ ਮਾ ਟਿਯੋ ਮਸੀ ਬਾ ਸੋ ਬੀ ਸਾਈਨ ਬੋਰਡ ਈ ਠਾਂ ਕੇ ਨੀ ਛਾ ਠਾ ਬੀ ਕਵਾ ਚਨੋ ਰੋ ਇੰਗਾ ਟਿਯੋ ਟੈ ਮਾ ਬਾ ਬੈ ਆ ਦੁੱਖਾ ਬੈ ਕਵਾ ਨਾ ਰੋ ਮੈਨੂੰ ਖੋ ਠਾ ਲੋ ਲੈ ਮਫੀ ਫੂ ਨਿਮਾ ਇੰਗਾ ਅਲੋਂ ਊ ਨੂ ਲੀ ਲੈ ਮਾ ਬਾ ਨਿਮਾ ਇੰਗ ਕੋ ਲਾਈ ਪੋ ਬੀ ਲੋ ਯਾ ਬਾ ਰੇ ਤੂਰੋ ਕੋ ਲੈ ਐ ਮਾ ਖਨਾ ਖੋ ਠਾ ਬੂ ਅਭਾ ਹੂ ਬਿਓ ਬੀ ਬਾ ਮੇ ਮੂ ਜੋ ਆ ਕਾ ਮਾਉ ਨੇ ਮਾ ਟਿਯੋ ਮਾ ਲੀ ਕੋ ਲੈ ਜੀ ਲਾਈ ਦੀ ਕਾ ਮਾ ਲੀ ਗਾ ਮੈ ਲਵਾ ਛਾ ਤਵਾ ਈ ਨੀ ਲੀ ਨਾ ਮੈ ਬੇ ਨੇ ਖੋ ਲੈ ਬਮਾ ਨਾ ਮੈ ਲਾ ਸ਼ਿ ဘာနာမည်ပဲဖြစ်ဖြစ်စီစီလို့ခေါ်ပါတယ်စီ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 တဲ့လားဟဲ့လူတစီစီလုံးနေနဲ့ရှေ့ကြည့်မအောင်ပြဓာတ်တိုင်ဝင်ဝဲတိုက်တော့မယ်ကျေးမုံတန်းကြောင့်မိုးကြော်ရှေခွေးရှေခမ်းပြင်းစီအာတိုင်းဘက်သူမျက်နှာပြန်လှည့်လာသည်အေးပါကွာမင်းကလည်းဘာဖြစ်နေရလဲကျေးမုံကအသက်မထွက်ပဲကြီးလိုက်သည်ဥလူလီလမ်းရှေ့သို့ရောက်တော့ခါရက်ွက်သူရက်ွက်သားများကကင်းအလှဲကြဆောင်နေသည်ကိုတွေ့ရသည်စီစီကမော်တော်ကားပြတင်းမှကောင်းထွက်ပြလိုက်သည်စီစီပါအော်စီစီအိုမာဆရာကြီးစိတ်ပူနေတယ်ဝင်းဝင်းဝင်းချမ်းကြေးတို့ခုရှိရောက်တွင်ကားရရန်စီစီကပြောလိုက်ချမ်းချေးတွင်အသက်50ကျော်ရွယ်အသားဖြူဖြူလူတိကြောင့်မတ်တက်ရနေသည်တမီးတမီးဘာဖြစ်သွားသည်လဲဒီမှာမင်းအမေတော့ရင်းနေတုံပြီးသွေးတွေတိုးနေပြီရတယ်ပါပါဒီကိုရီတမီးတို့ကဲလာတာတမီးတငယ်ချင်းနှစ်ယောက်လဲဒီညတော့ခဏလေးလေးမယ်နော်ပါပါတော်သေးတာပေါ့တမီးရဲ့ကဲလာလာမောင်ရင်တို့လည်းဆင်းကြလိရတယ်ဦးကျွန်တော်တို့ကိစ္စရှိလို့ပြန်မအောင်မယ်သူတို့ရမ်းကြောက်လာကြတယ်သူတို့ကတော့ခယူးဆိုင်ပါမိုးကြော်ကပြောလိုက်သည်ဥကဒေါက်တာဆောရဲ့လောလှပါဦးသမီးစီစီကဆေးကောလိပ်ပထမနှစ်တက်နေပါတယ်သူ့အမေကတရုတ်ဆိုတော့တရုတ်ညာချောင်းနဲ့တွားတွားတက်တာဒီနေ့လည်းသူ့သူငယ်ချင်းနေနဲ့ဆန္ဒပြပွဲကိုခိုးတပြီထွက်သွားတာဥတို့မှသတင်းနဲ့ကြားရတော့စိတ်ပူနေတာပါကျေးဇူးပါငါတူတူရဲ့နောက်လည်းအိမ်ဦးလာလဲကြပါမိုးကြော်ကကားကိုကွေ့ရန်ပြင်းရင်ကောင်းချင်းပြလိုက်သည်ထို့နောက်စီစီဘက်သို့လှည့်ကြည့်လိုက်အကိုလာလဲနော်စီစီဒီအိမ်မှာပဲရှိတယ်မိုးကြော်ကကောင်းချင်းမြိုင်ကားကိုကိုယ်ရံပြင်လိုက်သည်ဆရာကြီးရှေ့မှာမြောင်းတော့ဖီလီနင်းစွတ်တက်ပြီးဆင်းမသွားနဲ့ဦးငါလိုးမာသားလေးမင်းဘာဖြစ်နေရလဲဒါကောင်မင်းစားတဲ့ဇန်လန်းတော့ငါကိုကြီးကျော်ဝင်းနဲ့ရှင်းရတော့မယ်မိုးကြော်ကကြေးမုံဟာဆဲရင်ပြောလိုက်သည်ကိုမိုးကြော်ရဲ့ဒီလောက်ရုံသုံးကားတယ်ကျွန်တော်ကိစ္စကိုခမရမှမပြောရင်ကိုကျော်ဝင်းကြီးကတည်တရာအကြောင်းမရှိဘူးဗျကဲဒီနေ့သူတို့အသက်ကိုကယ်နိုင်တော့ဘယ်လောက်ကောင်းသလဲခမရတော့ကပူရောင်းကောင်းသေးတယ်ဘာတဲ့စီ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 နဲ့ကျေးမုံစကားကြောင့်မိုးကြော်ကချက်ရည်ရည်လိုက်သည်ဇွန်လ28ရက်နေ့တွင်အကြမ်းဖက်မှုများဆက်လက်ဖြစ်ပွားခဲ့သည်တရုတ်တန်ယုံအကြမ်းဖက်တိုက်ခိုက်ခံရမှုတွင်တရုတ်အကူအညီပေးရင်းနိဗျာရှင်လူကြီးတိတ်ဆုံးခဲ့ပြီးတန်တမာအများပြားဒဏ်ရာရရှိခဲ့သည်တန်တမာအများပြားဒဏ်ရာရရှိသောကြောင့်တရုတ်တန်ယုံထိခိုက်မှုကိုဗိုလ်ကြီးတင်ဦးကရဲဝတ်ဖြင့်ဦးဆောင်ခဲ့သူလှည့်သတင်းများထွက်ပေါ်ခဲ့သည်ဗိုလ်ကြီးတင်ဦးမှာနောက်တစ်ချိန်တွင်အာနာရှင်ဦးနေဝင်ကိုးကွယ်သည့်ဘိုးတော်တင်ဦးဖြင့်နာမည်ကျော်ခဲ့သူလည်းဖြစ်သည်
เดี๋ยวแต่ยูนี่มันก็ไปเดี๋ยวลุงมีมีอะไรไปใช่ดีไม่ก็ลาบิงก์มีอะไรยูสิ่งมีอะไรใช่มีอะไรซาด้าใช่มีอะไรมีชูพี่จีลุยเชียงคันก็ยังดียังคงมีเดี๋ยวเดือนแล้วมั้งรอลาดาตัวไอ้เจ้าเพื่อนได้ขันมุมยังกูสู้ยอดว่าขันก็ยังดีลุยจีมีอะไรเจ้าเพื่อนมุกมาขันด้านไหนตัวพี่ได้ขันมีอะไรมาคงชาทบีตัวมีมีมีกูกูได้สีลองมีชูได้ตัวมีเป็นสีก็ยังดีทั้งกว่าชาวเซคนนั้นคนนี้ส่วนล่างนั่นเสียเนี่ยด้วย เดี๋ยวนั่งกันใจวันจีฮันยังลงก็ยี่มานั่งกันกูสั่งยินดีไปมาจังสาวกูเดี๋ยวนั่งกันสายยามยี่มาได้มาจีเดียนไปบุกเกดีทั้งกว่าชาวเซคงส่วนล่างนั่นเสียกูเองเนี่ยด้วยมาซาลาสุยากะยามมาทอยามีมาเชลล์ทบียงจีนยากเกดีทุนเนี่ยด้วยมีปีกินชีมีมาได้ยงชีด้วยลุนนั่นเองอ่ะสุยงสันนับยากเกดีเตียวแต่หนิมยากะยามมาได้ยงชีหนิมาแล้วเนี่ยหนิมานั่งกันมาได้กูเผชิญไปเกดีเตียวบ่มาที่กี่ยงเนี่ยดู เดี๋ยวนั่งกันเนี่ยหนิมานั่งกันเอาอิสระใจดีเลยอาสุยาต้องเชื่อในตัวสายยาวลากันรอดีทางกูว่าชาวสังคมเอากูละเคสเสียอาณาชินีรอยสันนิจจะได้ช่วยกันมุจจาลุงย้อยบาดายบุญบิขาดามีอากูขังกันยาดียังคงดีอยากคุยกับเขาด้วยเลยที่น่าใจยังแค่ดีอุณหภูมิสังตมาสาระสุยามาเดี๋ยวบ่มาที่กิ่งพี่ยังคงเนี่ยมีอยู่ชั่วมาบิดูโก้สิทธิ์บ่าวไปกันจัดดีตัวตอนนี้อาชาบีเนี่ยมีอะไรมูเสียงเหมือนได้มูเนี่ยงั้นมุมยากาปูมูสุยาลานี่ดี ทางกว่าชาวสังคมเอากุลาเสด็จยันนี่ด้วยงั้นมุมกูมาแค่นั้นจ้าละตัวเสด็จมีมาเชื่อกันลูกเดียวทำยังดีอาสุยาบันเส้นเดียวจีมีมาเส้นมีกูเหงาลุยยามาที่กี่ยมยาพิบวกเกิดดีทุกที่กี่ยมกาลาด้วยยามาสุชาลีแลนเซมารีแต่งกว่าเสด็จยันจีเกตูพิดูทุเรียบูมุจิชวยนั้นเอามาเส้นมีสิ่งเหลี่ยมมดีสาวพิอสุลาดีด้วยเสด็จยี่เข่งกูปูมุจิทว่าสิเกิดดีเสด็จมีกูเดียวอะไรสิมีอาเส้นเสียด้วย แต่สิ่งที่สานาบิอาลูจิโกเสด็จกับดาสิเกดีพ่อมาเดลิลียาลูดูคุยไปยังจีนายาสานาบิอาลูดูกาเชื่อเวงกับบางคนยาวเรื่องลูดูคุยไปยามีฟิจาวจีนายดีพ่อมุดเรื่องของสันต์ตระก้าและขันบิเกบีอาดาสิมีอากูฟังบิเกดีลูจิกาเลี้ยวรถไฟชิดูชิดะตัวเจนีเสด็จกับตานามยาพิอาดวยไลซาเดนเบียคาร์ดีทุนอ่ะที่ส่งทางยาดูมีอากูเดินยาถ้าต้องหินูกับมีบุสวยเด่นจัดดีทุบยิ่งขันมุดเรื่องเสด็จมีอากูเนี่ยจ่อตีจีเบียส่งเกดี ตัวนั้นก็ไม่ได้นำยาด้วยสนามยาดูมีมาเที่ยงยามนี้พี่ฟ้าดีด้วยเสด็จก็คู่กันยาลูเซอุดีส่งกันจากทบียงเกดีอาสุยาดีนั่งไงสิว่าจะได้กูมาจ้าล้านนี่โซมังโกลงงามยาอาเมติมาตาเบียงพมิกาปีดูโกแลนเฮลัยจารอดีอาลูกันชาบามูงั้นหมอกข้าวมามุญยาจ้าเจริญีอาเชกันลูดานาโชดีมิมิโรดีตามยาโกส่งข้ากะยี่จียามยันุยามิโอจิมยาสิโดดีดีช่วยเบียงลาจารี ยังคงนี่เลยช่วยเบียงเสียชาลาดูมีอะไรปูมูสิกาลาบีมังคุมยูโรจิโรคุบีเบียนเลยเดวินลาบีพี่ดีมองแล้วมียังคงฟังคนละจังดีดูนั่นน่ะมียังสูบมีโคยาพี่ลาบีมังคุดมาหูดีดูนั่นน่ะเป็นดีดันปอบาลาโรยมองเนี่ยมาเป็นน่ะมียังหูดอมีเว็บพี่เสออาณาเชียร์มียาเย่เกี่ยงสามยาด้วยกับไว้สองพี่เกตโตยังคงลุ้มไม่กันดีเลยมังคุลูกันนี่ดูใจลูกันด้วยปนคุมียาจีลาบีเช่นเช่นอาเบียมุมียาพี่ลาเนี่ยจัดดีทางกูว่าชาวสังคมเสด็จมาลาสันนี้ ยังนี่กงสีเลยเป็นสัญชีตัวโมจอยสังเกตหัวยาลาดีโมจอยก็ประสบในชายนี่เนี่ยแต่ยายพี่นี่จิมูงานนี้ขนาดไรเขียวะเบลกูโมจอยขนาดนี้มองดีรู้แล้วยังคุยไปดีสิ่งเดียวอย่างมาเอาไรมาตาไรเขียนมากว่าไม่สาวรู้ว่ายิ้มจีบเอาจิมูงาตู้เป็นสังเกตตัวกูสัญชีน่ะเอ็กเฮบีโมจอยน้องมาเด็กขวาลายดีบาร์ยี่จีนี่อะไรเปล่าปงนั่นอะไรลูกตัวไม่ปงนั่นเนี่ยไม่มาประสบมีอยู่ละบาร์ยี่รู้เลยเปล่า ตัวเลยกว่าอะคุบงานเดียวผมเปล่าเนี่ยบาเลียบยาขมยาฮาเลยลาวากว่าคุเมงกูมาไม่เมะประสบเลยวิปยังเส้นอะไรเจมงาประสบเลยก็ได้เอาตัววิปยังเส้นอะไรที่เฮ้ยรู้เบลว่ามาเลยเปล่าอะลุงเลยอะลุงบาตัวลุงมาเลยซีซีรู้เองกว่าอะดูข้าไปกูมุ่งจ่อเอ้กูก็เสียงนี้ดมีเสียงร้องขมยาแล้วไม่มาเนี่ยรู้ไหมจีเลยเสียงกูเองมาเปล่าเจมงาตัวก้าจ้า
အကောက်ခွန်ကအရာရှိမင်းကောင်မလေးနဲ့မတွေ့ရတာနဲ့တောင်ရန်တော့မမောင်းနဲ့တော့ဟေ့အောင်ငကြီးအဖွားကြီးကြောက်အောင်မယ်ဆိုင်ငယ်ကအောက်ကျင့်မြင့်နိုင်လမ်းမဘက်သို့ချိုးခွေလိုက်သည်တနေရာရောက်တွင်မိုးကြော်ကဆိုင်ငယ်ကိုထိုးရလိုက်၏ကဲငကြီးမင်းဒီကနေမြင်းဒီကိုပြန်တော့ဟာဘာလဲကိုမိုးကြော်ခမရပဲလာခေါ်တော့ခေါ်ပြီးလိုက်ဖို့လေဗျာကိုကကိုပြန်ကွာဟိုမှာတွေ့လားမိုးကြော်ကလမ်းမေးတနေရာသို့လည်းညှို့ထိုးပြသည်လွဲကိုလည်းလျက်ထမင်းညံ့ကိုကန်ကလမ်းလျှောက်လာတော့စီစီငါစီစီကိုလိုက်ဖို့လိုက်အောင်မယ်သူ့အင်ကဒီနားလေးတွေကိုသူ့အတူပြန်ပါသေးလားဗျာကျေးမုံစကားမဆုလိုက်မိုးကြော်ကြီးဆိုင်ငယ်ကဦးကနေမောင်းထွက်သွားတော့သည်ဟာဒီလူတော့တနာယူပြီကျေးမုံကပြောပြဆိုဆိုနဲ့ဘတ်စကားမှတ်တိုင်စီတို့ရှောက်လာလိုက်သည်ရှမ်းလန်းရွှေမန်းမြင်းဒီကုန်းဘတ်စကားတစ်စီးထိုးလိုက်လာသဖြင့်ကျေးမုံကပြေးတက်လိုက်သည်မြို့ထဲမှာထွက်လာတော့ကားသဖြင့်လူကကြက်သိမ့်နေကျေးမုံကသူ့ရဲ့လင်ကျကချင်လွဲကိုဆလွေတိုင်းပြောင်းလဲလာပြီးနောက်ကားတန်းတစ်ခုကိုကင်ကမတ်တက်ရက်လိုက်သည်ဘာကရ6ခုကြော်လာတော့အခါသူ့လည်းကိုယ်စုံတစ်ခုကထိုးခွဲနေသည့်အတန်ကိုသတိထားမိလိုက်သည်။ကပိုင်း၌လောကီဘီရင်ကိုကပိုက်လာ၌နေသည့်အဖြစ်ကျင်းမုံကလက်ကိုအသာရှုလိုက်ပြီးလွယ်အိတ်ထဲရောက်နေသောလက်မလက်ကဝတ်ကိုအားနှင့်ဖိညင်ကရှေ့သို့တိုးလိုက်သည်။ရှမ်းလမ်းမှတိုင်အရောက်တွင်ကျင်းမုံကလွယ်အိတ်ထဲတွင်မိထားသောလက်ကိုမလွတ်ဘဲကားပေါ်မှဆင်းလိုက်သည်။နောက်မှလူလဲကျင်းမုံနောက်တွင်တန်းလန်းပါလာ၏။ရှင်လွတ်တော့ကျမဓာတ်နဲ့ထိုးမှာမိန်ကလေးတယောက်ဇပင်အဖျားကိုခက်လိုက်လိုက်ကောက်ထား၏။အသားညိုညိုနှကန်းဖူးဖူးလေးများဒီမောအင်းကြီးဖြစ်အောင်ထမင်းအွားဆလင်းပဲအင်းနေကျင်းမုံကြီးလွယ်အိတ်ထဲတွင်သူ့လက်တစ်ဖက်ညီကငါ့ကိုဘာကောင်းထင်နေရလဲကျင်းမုံကဖိအောင်လိုက်တဲ့ပြင်အမျိုးသမီးမှမျက်လုံးကလေးဝိုင်းသွားသည်ကျွန်တော်မှားပါတယ်ကျွန်တော်ကိုခွင့်လွတ်ပေးပါနော်အမေကပိုက်နှမ်းမိတော့ငါလွတ်ပေးလိုက်လားဒါနဲ့ထိုးမယ်လို့လည်းချင်းချောက်သေးတယ်ဘေးမှလူရှုကသူ့တို့အချင်းတွေကိုတရီထားမိသွားသည်ကဲဒီချိန်ကကပိုက်နှိုက်လို့အွန်လိုင်းမင်းဘာဖြစ်သွားမှန်းထင်လဲအတန်တိတ်ပြီးလိုက်ခင်ကောင်းမယ်နော်ကျင်းမုံကကပိုင်းနိုင်မလေးကခလန်းလန်းသပင်ရဲ့အောက်သို့ခေါ်သွားသည်ထို့နောက်စုပ်ကင်ထားသောလက်ကိုလှုပ်ပေးလိုက်သည်ပြေးမယ်တော့မကြမ်းနဲ့တော့ဒီနေရာငါနဲ့မင်းဘယ်ပြေးပြီမလို့ဘူးနင်ဘသူခွင့်ရလဲပြောသမ်းကမလေးကမဖြေသေးပဲကျင်းမုံစုပ်ကင်ထားခြင်းခံခဲ့ရသောသူ့လက်ကောက်ဝတ်ကိုပုတ်တတ်နေသည်ကျင်းမုံကဒါဖြင့်ခွဲထားခံခဲ့ရသောသူ့လက်ကိုသိရှာကြည့်သည်အမေလက်ရကဘယ်ဆိုးလို့တော့ပြောသမ်းဘသူခွင့်ကလဲနင်ငါ့ကိုတော့မသိဘူးလားမသိဘူးကိုကျင်းမုံအဲ့ဒါအဆင့်ကလေးမှပါအဆင့်စီရပါထိုးချင်းတွင်အနောက်မှအတန်းတစ်ခုထွက်လာသည်ကပိုင်းနိုင်လောကတွင်အဆင့်ဟုခေါ်ကြသောကြော်ကြော်စင်တကိုယ်တော့လှောက်ရှားတတ်သောမင်းမရှာကပိုင်းနိုင်တို့ရန်ကုန်အထိုင်ထက်မြမပြီအနှံ့ဆနှက်ပွဲစည်းများတွင်လှောက်ရှားသည်ကများသည်အထူးသဖြင့်တောင်မြုံပွဲတော်သည်အဆင့်ကျက်စားရာဩအဆင့်နင်တို့ကခွင်ကြော်လာကြီးလားဒါငါနယ်လီနည်းနည်းပါးပါးငါ့ကိုအတိပေးဝင်လီအဆင့်ကိုဆိုးရွားကိုမနေ့ကပြောလိုက်ပါတယ်ကိုဆိုးရွားကကိုကြီးကိုမပြောရသေးတာထင်ပါတယ်တောင်မြုံဝဲတော့ကလည်းအလုတ်ကအရန်မဖြစ်လိုက်တာနဲ့လို့အခုအရန်ကြံလို့လှုပ်လိုက်တာပါတောက်မှတ်ပါတယ်ရှင်အေးဟုတ်ပြီဒါကဘာသူတော့သူကမြိုင်မှာတောင်မြုံကအဆင့်ခေါ်လာတာခပဲလားရေကျော်ကမိုးဝင်းမင်းမပါမိုးဝင်းကတောင်မြုံမှာလူမိသွားလို့ဝမ်းရခံရလို့သိပြီသူဒုက္ခရောက်နေလို့အဆင့်လိုက်နဲ့ခေါ်သိပြီလောက်ခိုင်းထားတာပါကိုကြီးမိုးဝင်းကဆုံးသွားပြီလားပြီးခဲ့တဲ့6လလောက်ကငါ့စီပြစ်စီလာသွင်းသေးတယ်အဲ့တုန်းကထိအိမ်တော်မကြသေးပါဘူးဟုတ်ပါတယ်ပြီးခဲ့တဲ့တောင်ကျုံဘွဲကမှမန်းလေးကနေခိုးပြစ်လာတာကောင်မလေးကမိဘလည်းမရှိဘူးမွေးသားမိဘနေနေတာဆိုတော့အခုမိုးဝင်းကအသက်ခံရရတော့မွေးသားမိဘတည်းစီလည်းမပြန်ချင်တော့အစ်စ်မဲခေါ်လာရတာကိုမိုးဝင်းကဟိုမှာရှိတုန်းကသူ့ကိုဓာခွဲလေးတင်ပေးထားတာဒီနေ့အစ်စ်ကနောက်ကျလို့ပြီးတော့သူ့ကိုဆန်းသုံးကြည့်တာအဲ့မှာကိုကြီးနဲ့တွေ့တော့တာပါပဲသူလည်းကိုကြီးမှန်းမသိလို့ပါကိုကြီးရဲ့မြိုင်းဆိုသည့်ကောင်မလေးကကျင်းမုံနဲ့အစ်စ်ပြောနေသည်များကိုမျက်လုံးအပြူးသားနေပြင်ငေးကလိုက်နာထောင်နေကဲမမ်းမြိုင်ကိုကြီးကိုတောင်းပါလိုက်လေကောင်မလေးကရှေ့သို့တွန်းဆုံတွန်းဆုံပြေးတက်လာသည်ကျွန်တော်တောင်းပန်ပါတယ်ဟိုကြေးကြေးမုံကရီလိုက်သည်ဓာခွဲပုံကြီးကတော့သဘောကျပါတယ်ဒါပေမဲ့အတန်မထွက်အောင်ဆွဲချတတ်ဖို့ကလိုသေးတယ်တော်သေးတာပေါ့ငါနဲ့တွေ့လို့တခြားသူနဲ့သူမန္တလေးသူတော့ရဲစခန်းကိုတန်းနေတာပဲဟာဟာကဲအဆင့်သွားတော့အလောက်ကန်သတိထားလောက်ကြတဲ့ဟာဟုတ်ကဲ့ကိုကြီးအဆင့်နဲ့မြိုင်တို့ကကြေးမုံကိုနှုတ်ဆက်ပြီးထွက်သွားပြီကြေးမုံကမြိုင်နောက်ကျောကိုငေးရင်ကြံရည်သည်သူ့ကိုဆိုင်ငယ်ဖြင့်လိုက်မပို့တော့ပဲစီစီနောက်လိုက်သွားသည်ကိုမိုးကျော်ကပင်ကျေးသူတင်တယ်လို့ဖြစ်သွား၏ကျင်းမငါ့ကိုကူညီပါအောင်ကွာစီစီတို့တငယ်ချင်းနေသင်ယုံမှာနေလေပဲဂျိမ်းစ်ဖုန်ကကြီးချင်လို့တဲ့အဲ့ဒါမင်းနည်းနည်းလိုက်ဆောက်ရှောက်ပြလိုက်ပါကွာသူတို့မိန်းကလေးတွေကြီးမငါ့ကိုခေါ်တာငါလည်းစိတ်ကမ်းမှလှုပ်ရှားလေးတခုရှိနေလို့အာကိုမိုးကျော်ကလည်းလှုပ်ပြန်ပြီဗျာကူညီပါကွာလက်မှတ်ဝင်တိုးပေးရုံမှာပဲမိန်းကလေးတွေတိုးတာလည်းယောက်ျားလေးတိုးတော့ပိုးအဆင်ပြေတာပေါ့ဘယ်နှစ်နာရီပွဲလဲနေကင်းဆက်နေခွဲပွဲမောင်ခိုရရင်ကျွန်တော်မောင်ခိုဝယ်ပေးလိုက်မယ်အေးမင်းသဘောပဲအဆင်ပြေဖို့ကအဓိကကွာ
Nih le sedar naik duit, cuma kau mui ni kau kau tu yang tu saya ngaji entah lagi di. Bidu bayi demi pido jauh sih orang duit, mangkuk lemba kuda agu ni kejaya di. Tapi saya jauh sih cilu tu mian aku, tanah sili mana naikkan, jodoh tanah sial ini sih. Sangat ini mah, cerita lain itu, tolu dan jiran duit mengklaim mian pala baga masalah dala, pohonnya ni cido anai di. Nanaikkan wen tanah sih biko leya kama, lemba kong ini tolin lo, keli tu mian dayi ja. Tujuan mangkuk tu mian aku agu jadi. Mangku lemba ka, leja dengku terseja, ngaja dengku sengaja saat ini zibu biar isi di. Cuma nu, tuh yang sedo jauh doa ka, si sini dengan jenih aku, cai ini dah nuwe nuti layadi. Sorry masih di, jangan nenek nak jauh doa le. Cuma ngah bila lagu masih kezalai di, cai ini dah nuti ani doa dah memel ludiya. Tua, cuma nu si siro osu go gaya kani di. Cuma ngah, mangku tu mami an cecen di labi, niaya biar lagi pin duga thala di. Lemba la ni le, ngaja dengan di si gaya me. Tersang belau le. Minum peniaw le, tiga amat dong yok, cakap saya pergi dua kuah. Cuma ngah, tu ayat mah pesan aku tahu lagi. Tahu jenis si tiga tu lagu yang dah lagi. Mabih nang ngah mau, amar ubi me. Di me, ngaja tengku tersaun nasi yau na, cino mangkuri lona bo, sengaja pergi me. Macam macam dia ni, sejak dah lujan, soi gak ladang si jawa la. Hey, ladang si le lemah dua lagu, nino mangkuri le yau ni dah. Nino mangkuri tu mari saumnya di salun lo biar ni dah he. Sekarang berapa lupa awak melanda kau mari? Nana memang tahu ni. Di mana? Di no yang masa di mana? Di mana? Mangku tu mana tahu ni? Aikat hema miji kau tuka. Di sini lemah dong sama miji ubi lagi. Sini kau kekan itu mangku tu mana tahu lupa? Nama yau lagi. Oh, ngarune zonre dudu cici ni soi no yang mana? Kau mari. Mangku tu mana agak mengguh makan ini. Sisi mana dah dah terlalu pih. Mangku tu mana di pih yang yang jiu lagi. Jemong ga, si si ni tahu ni jangan wajar lagi. Ama, si show lagi ba. Lala, ibe jono yang pan ibe ba me. Si si ni dengan jemong aku jemong ga, jangan ini dua itu kau tuan bi, tanya kain lagi. Tuna, tahu ni nasi ada tuh tadi. Aku, jono amari ku bumi ba ne, nasi tu le nasi bi ba me. Lama si dia mula. Tahu ni sudah jemong ku lang biom biom bi jila di. Mereka heya, menu lojeng leja dengan ayam me. Eh, leja dengan aku sepi tadi no. Mereka amari ya sausi silu, ngah sering lai dah. Aku ngah lemah dong dong le siung dah di le. Cuma ngah, aku ni mah ngui kuna sengah jago tau bu lai di. Tuna si silu si pian laroi. Keh, amaru, boleh jadi lebi. Jauh nang wenau yau lemah. Nih belak bu lai ya le mauli. Di kau ni dah dah lupa wara makan eh. Piham ni bane amai. Kumu jo alung sini orang jono ukhane lah. Tujuh amaru yau sih mizian jono makau mupian ni me. Si sini dengan jenuh go. Cuma ngah yang wati lai bu bu lai di. Tuna. Sangat yang hari ini sahun ini murni sih tu lain sah tua di murni memang coba lah. Unika tu kahaja ini terada do skiba dan cungu lama jalan di. Eh, ngah biar ni cuma yang habi lah. Cuma ngah tahun ini hari ya jangan ini sah itu biar le udi lai do di. Yau jen sah ini biar dah jen hidupin. Asalkan orang ini do luji mama siro. Mangku tu memang coba di le. Ani dong biar dia jadi aduin biar sah yang tak kuat tua jalan di. Tahun ini tu lu dong yang ka sebab orang ini memang bunga kuaran cahni di. Jemong ga anak ga tuai, heya, tahun ni ga maji di, jemong leher ni kain hadi, tetap kui jemong ga miao de tuai, kau kene dah ne tu, tahun ni nak biar leh jadi tuai, dekau mana nama kene, mui ni ga cukup toga, kui yang lain pun, jadi mangku leman na uma, adai dah thasuk tuai, tahun ni ga tu itu yang pun thaga, kaca mana mangku thul lagi, tu do, jemong ga senga senga ya cahal de pun, kui jemong ga di jubi, tahun ni ga mana tu miao piaja lagi, ngaji apa pun ni ale. Tujuh ini nak faham ada ni dan jalan yadi, sehingga ia kah sena do mujo. Di kau masih zero, soga muka biolu ku mujo. Mujo so di dan ku jadi ni, tahun ini badan a lemah mangku numa, ni namnya piyo do jadi. Siapa mujo? Kebawa umya, cina kui ke luba. Tuai ni mah tahun ini kah mujo kunjung dandi. Masih zero bawa biolu le. Tahun ini thama ada ni faham la. Di kau masih zero lemah zero siapa lemah biu miso biade. Biro masih zero. Tu ni tu yosin ji lemah yang mesobi o, soga muka biar le, bahagia. Mujur a tahun ni u goma suai kan lagi, tu nao, jangan je sete suai kau tuai, tahun ni a yang kan lagi, ngaji, di kau la cuka, cemo ni muni a tahun ni u cuka lagi, minum nak kau, dia la ngau dor hanya, lemah mangku tu mana wa, mujur yang jadi dah mibin we ngau dor la tan jadi, cerita jauh mai luri, lemah mangku yang ni senang ni lupa wain bahpi dah le sura. Mujur a tahun ni nyale ku suka, jangan je sete tu thoteh lagi. Ngaji, leh nak gua? Cemong a mujur ku biuji ni di, leh nak gua? Ye ye,
မလုပ်မလုပ်ပါနဲ့ဗျာအဲကျွန်တော်တောင်းပန်ပါတယ်ဆရာမိုးကျော်အတိတွေမှာမသိလို့ပါကျွန်တော်မလုပ်ကြပါနဲ့ဗျာဟေးကောင်ငကြီးလှဲ့ကွာဂျေးမုံကကြံရင်ကျိတ်ဆက်လက်တံကိုအားဖြင့်ဖိလှည့်လိုက်သည်အာအာရပြီမိုးကျော်ကခွေးချစ်ခုံလုံးတစ်ခုကိုယူထိုင်လိုက်သည်ဒီမဲ့မင်းတို့မှောင်ကိုကောင်တွေမှတ်ထားငါအတိဟုတ်ဟုတ်မဟုတ်ဟုတ်ရုပ်ရှင်လာကြီးရဲ့မင်းကလေးတို့မင်းတို့ကောင်တွေအသက်လုံးအစော်ကားနဲ့မမရိုင်းနဲ့မင်းတို့ကိုလို့ကိုလို့ကြအဲ့ဒီထဲဘောင်ကြောင်လာရင်တော့ဘာဖြစ်မလဲဒီသတောင်းသားကိုကြည့်ထားတယ်မိုးကျော်ကဇပဲဦးမောင်နဲ့ပုံထားသောပတ်စံများကိုကြည့်လိုက်သည်ငကြီးမင်းဘယ်လောက်ပေးခဲ့ရလဲဒီကောင်တွေကိုပြန်ယူကွာရတယ်ကိုမိုးကျော်စေကုသိရိတ်ထားပေးခဲ့ပေးလိုက်မယ်မိုးကျော်ကျင်းမောင်နဲ့မွေးနီတို့ဆိုင်ကများဖြင့်ပြန်ထွက်လာကြသည်ခဏကြာတွင်ရုပ်ရှင်မောင်ကိုလောကဤဂေါ်ဖာသားဟုကင်မွန်တတ်ကြသောရေခဲနှင့်လူမိုက်အုပ်စုများမှတွင်ယုံချစ်သူရောက်ရှိလာကြတော့သည်ယခင်ကရုပ်ရှင်မောင်ကိုလောကကိုချုပ်ကင်ထားသူများမှာစာလီခေါ်မောင်စိန်နှင့်ဘာဘူးလို့ဖြစ်သည်ရုပ်ရှင်ယုံများအားပြည်သူပိုင်သိမိသည့်နောက်ပိုင်းတွင်ဖာစာဘလကွတ်တင်မှဘလုံးဘွဲလက်မှမောင်ခွန်သမားရေခဲသည်ပန်းစိုးရလူမိုက်ဟောင်းခက်ကုန်းမောင်မှနောက်ခံဖြင့်ရုပ်ရှင်လက်မှမောင်ကိုလောကသို့တိုးဝင်လာခဲ့သည်ရေခဲ၏မိခင်သည်ရုပ်ရှင်ရဲ့တွင်ဇေယောင်းသဖြင့်ရေခဲငယ်ဘဝမှရုပ်ရှင်ရဲ့တွင်ကြည်ပြင်းခဲ့ရသည်ရုပ်ရှင်ယုံလိုက်နှင့်ပတ်သက်ပြီးရေခဲကပုံမူကျွမ်းကျင်သည်အသည့်ကျွမ်းများသည်အဝင်ထွက်နှက်သည်အသေးရရလာပြီးပြီးတော့မောင်စိန်နဲ့ဘာဘူးတို့ကိုရေခဲကညမျိုးစုံပြည့်လက်မှတ်မောင်ကိုလောကမှာမောင်းထုတ်ခဲ့သည်အသားညိုညိုအရက်ခက်ပြက်ပြက်ဖြင့်ရံပွဲများတွင်အလွန်လက်သွက်ပြီးအချောင်တိမ်မြန်သည်ဟုနာမည်ကြီးသည့်ရေခဲသည်လက်မှတ်မောင်ကိုလောကဤဂိုင်းစရာတူဖြစ်လာခဲ့သည်ရုပ်ရှင်ထုတ်လုပ်သူများရုံပိုင်ရှင်များသာမကအစိုးရရရှိပိုင်းကပါရေခဲနှင့်မကင်းရမကင်းကြောင်ဖြစ်လာရသည်ရုပ်ရှင်ကားသည့်မိတ်ဆက်သည့်ပရက်ရှိုးအထူးပွဲများတွင်တကူးတကဖျက်ရသည့်အထိရေခဲ၏ဘာဝါကကြီးမားနေခြင်းလည်းဖြစ်သည်ယခုတော့မိုးကြောင်နဲ့ဂျေးမုံတို့သည်ရေခဲ၏အပိုင်းသားနယ်မြေကိုဝင်ရောက်ထိပါလိုက်ပြီဖြစ်သည်ဒီကောင်တွေငါးခွင်နဲ့ဝင်ပြီးငါးကိုထိတ်တက်တွေ့တယ်ဗောရေခဲကကြံရင်ဆက်ကြားတွေလက်ညက်ပြီးတဤအော်နေသောသူ့လွဲအောက်ခံလူမိုက်တောင်းတင်ကိုကြည့်ရင်းပါးစပ်မှာတီတို့ရေရွတ်လိုက်သည်အခန်း7ရှင်ကဘယ်သူလဲကိုမိုးကြောင်ကျွန်တော်ကကျွန်တော်ပဲလေစီစီရေဘာဖြစ်လို့လဲမနေ့ကကျမတို့ရုပ်ရှင်ကြီးပြီးပြန်ထွက်လာတော့ရုံရှင်းမှာသတင်းနေကြရတယ်လဲမမောင်ခုသမားတယောက်ကိုရိုက်သွားလို့တဲ့မိုးကျော်တို့အုပ်စုလုံးလိုက်တာလူတွေပြောဆံကြရတယ်အဲ့ဒါရှင်းမဟုတ်လားဟာဗျာမိုးကျော်ဆိုတဲ့နာမည်ကရန်ကုန်မှာမှုလို့ပေါက်နေတာပါဘယ်နဲ့မဟုတ်တာ၄စီစီရဲ့အင်းမကိုမိုးကျော်ရဲ့ကျမရှင်းကိုစိတ်ပူလို့ပါမိုးကျော်ပြုံးလိုက်သည်ဥလူနီလမ်းထဲအရာတွင်ဆိုင်ကယ်ကိုဘရိတ်ဆောင်းအောင်လိုက်ရသဖြင့်စီစီကိုလုံးဤလေးကမိုးကျော်ဤကြောင်းနာသူပြိုဆင်းလာသည်ဤခနဲ့အထီးတွင်မိုးကျော်တကုံလုံးတရားစီမိသလိုဖြစ်သွားသည်ဘာလို့အရင်ဆောင်ရလိုက်ရတာလဲ။ဟိုမှာကိုသင်ငင်းတယောက်တွေးလိုက်လို့စီစီကိုအင်ရှဲဒီလိုက်မပို့တော့ဘူးနော်။ကျွန်တော်ကိစ္စလေးရှိလို့။ဥမာစီစီကမိုးကျော်ကားကိုဖယ်ထားတော့လက်ကိုလွတ်လိုက်ပြီးဆိုင်ငယ်ပေါ်မှာဆင်းသွား၏။မိုးကျော်ကသူ့ရှေ့မလမ်းမကန်းတို့ရန်နေတော့ဒေါ်ကြကားစီတို့ဆိုင်ငယ်ကိုမောင်းသွားလိုက်သည်။ဘာဖြစ်လို့လဲအေးရ။အခုဆိုင်ငယ်တနေရာမှာထားခဲ့တော့ပြဿနာတက်နေပြီ။ဘာဖြစ်လို့လဲဟာ။ဟိုကောင်ချင်းမုံခကုံးမောင်မောင်ရဲ့ဘီလီရဲ့ခုံကိုတယောက်ထဲသွားတယ်တဲ့။ဟေးရေခဲတို့အုပ်စုနဲ့ရှုပ်ကုန်မယ်ကိုမိုးကျော်လိုက်လာမှဖြစ်မယ်အကိုကြီးရေခဲစားကိုသိလားဟာကိုကျော်ဝင်းကတော့ကိုအီစာတို့ညီကိုလှုပ်လိုက်တယ်ပြဿနာမဖြစ်အောင်ကြီးမုံကိုမရရတဲ့အနေနဲ့ပြန်ခေါ်ခဲ့တဲ့ဒီကောင်ကတော့မွေပဲကွာငါရှိရလက်ဖိတ်ဆိုင်မှာဆိုင်ငယ်ခဏထိုးခဲ့မယ်လာလာသွားမယ်ရုပ်ရှင်ရုံနောက်ဖက်မြေခွက်လက်ရှိဘီလီရဲ့ခုံနောက်ွယ်ကတတိမှာရုပ်ရှင်တတိတူဖြစ်ပြီးခကုံးမောင်မောင်ကမန်နေဂျာနေရာမျိုးယူကအကာအကွယ်ပေးထားခြင်းဖြစ်သည်ဘီလီရဲ့ထိုးရင်မန္တလေးဘီယာတောက်လို့လည်းရသည့်နေရာထိုနေရာတွင်ခကုံးမောင်မောင်နှင့်ရေခဲတို့အုပ်စုများစတဲချားလေးရှိသည်ဘီလီရကွန်ရှိသူဂျင်းမုံကဆိုင်ငယ်ကိုထိုးရလိုက်သည်ထို့နောက်ဆိုင်ငယ်လက်တွင်ချိန်ထားသောခွေးချီကုံကိုဖြုတ်ယူလိုက်သည်ဘီလီရကွန်အဝါတို့ရောက်သောအခါယုံဆောင်အားဒုဒုကပ်မိလိုက်ယုံဆောင်ကရေခဲကိုညှို့ပြသည်ရေခဲသည်ဘီလီရထိုးနေရင်သူ့အလဲမကြသေးသဖြင့်မန္တလေးဘီယာတပလင်းကိုဇိမ်ခံတောက်နေသည်ရေခဲ၏ဘေးတွင်ရေခဲ၏အချစ်တော်ညိုညိုရှိသည်ဆိုပြေဝင်းမှအပြုံးလှလှအပြောကြွကြွညိုညိုသည်ရေခဲထုံးမိကျူရန်ထိပ်ပြားကိုချော့နဲ့ပုတ်ပေးရင်စကားတီတာပြောနေသည်ကျင်းမုံကသူတို့သဘောပိုင်းရှိရသူတန်းတန်းမတ်မတ်လျှောက်သွားသည်ထို့နောက်အိတ်ထဲမှရုပ်ရှင်လက်မှတ်နှစ်ဆောင်ကိုထုတ်လိုက်ပြီးညွန်ညွန့်ရှိစပွဲပေါ်သို့ပြစ်ချလိုက်သည်ဒီမဲမှတမရရုံမှာဒီနေ့ကားအစ်စ်တင်နေကျုံနဲ့အတူကြည့်ရင်လိုက်ခဲ့ရုပ်တရက်ဝင်လာတော့ကျင်းမုံကိုရေခဲကမျက်မှောင်ကြုတ်ကြည့်လိုက်သည်ထို့နောက်ညွန်ညွန့်လက်ထဲမှကျူရန်ကိုဖျက်ခနဲဆွဲယူလိုက်၏အနီးနားရှိရေခဲလူများကဝုန်းကနေထဝိုင်းလိုက်ကြသည်ခဏနေုံကိုရေခဲရော့ဒီမှာခွေးကြီးကိုကျင်းမုံရဲ့ပြုမှုကြောင့်ရေခဲကြောင်သွားသည်မင်းမသူလဲဘာလာလောက်နေရလဲကျုပ်ကျင်းမုံပဲမနေ့ကအတွင်ရှိမှခမရလူတောင်းတွေကကျုပ်အမတွေကိုအဲ့လိုဆောက်ချိုးမျိုးချိုးတယ်
就个亏钱工人也别来的，哟，苦可面嘞，也行也，大呗，白大白几呗，比嘛太先进了不？金梦啊，看我一个石头别吃别来比，刚我偷看来的，你用一个，为了个老板看的嘛，溜溜出来的，都个可够毛毛，可够毛毛个，看那个单双都不好把呗，看个石头够你的。都说来啥来那石头面的白软面薄面的。原本人家有些都条没问老李些的，路马后说到嘞，都有商人那么交的片，都比一单的都便宜。龙哥的那面砖，路马老家都宅也白得些么，起了不到嘞。几个个都到路马家的面包，奥咋乱摸他那边便宜？吃的骨头都好家味。可公妈妈个，都臭蛋蛋，一单乖乖几片熬夜的，臭孬。街坊的一个都家都问来比，亏结果又比出摊来的。一个，没有有我地方里个，都那都有些几么了可了。没多也先多了没了，一个钢筋别的，哎，明天来明刚到那个地方里，把路也清理了，没过检查哈。好，顾忙去。明天地方少见堵的挂，眼皮也没钢筋好，薄拉皮也没钢筋呗。给，拉那钢喽。可顾忙忙个他那边，睫毛里一个股来甩口罩的，看那家中，一三年一三二公路上多块，比例也空的都要拉家的，都先生老先生，不叫你一夜把太要拉家的。阿龙啊，对你他，人家工资比我们拿钱便宜。多多，为了控制民工家都阿龙讲话家的，金梦的，可够妈妈，也该肉脸多，比阿不能够的吃下比，在阿拉送家里的我们来钱讲便宜。嘿，公公家路，伊啥路，欧叔到哪里啦？叫文吉留来聊天呢，哪个？我家路啊，乌来来片我们拿的，谁不来啊？啷个接呀？嘛不玩那个啊？嘛那个呀，都是些阿别的那，阿对啥没面子的，阿罗路里不搞弄呐？几个屋里阿对下表表他爸嘞？哎，第六十六来搞那波工忙机啊？那么好，先请员工小工嘛 ？Sorry， 姐么，明天阿搞你了吗？大妹妹，明路将这些来物拆解了，奶奶明来挂，阿对卡巴家嘞？几个呀？姐么，我表来的，将这些来物拆解了，姐么么不？阿没几个，没讲说过来的搞嘛哩啊？阿也，阿都不包皮几个？没牛牛我提着，提讲姐么我嘞？将这些来拆这些多来，莫拉挂哎。哥哥妈妈个问表的，一个个高年人是内。突然啊，然后刘麦那婆家变在那的，毕业不领面的，一件做比送那的，多多。班主任刘麦刚上交文件这个没意见，都难面对。阿刚那的刘麦来的一个，都来要看批到嘞。啊，前一周中，苏老干人难面交来的寂寞，头里面听人家，今年到十三一初中来的目的，都对对着的给啥批来给的，都伢来用批到木交的边，寂寞呢这这批来的个。都对不光开始啊，撇拉开的。通过超市辛苦呢，反正是外卖设备，应该没问题。公司也没有啥厉害超市股，啊，所以个的超管都让杨文伟跟徐立虎表现开的嘛。那那边加面个味，这啥子加的拉到大米之外去的嘛？啊，所以年份没讲说的吃过边，刚上岸对，为这钱拿多面，公司不咱们也面积啥模糊，所以这定价的，就是个实生意。新比罗先生也比罗个，穆萨马拉、乌米亚森、乌布恩昂、乌乔比萨多，西瓦伊的马尼面古潘西个，他们那些吃麦的，没事没事，啥意思呀？在人家前面撇到，谁也没得呢？芥末乌冬、白毛丁哦，咖喱羊乌森文、乌老用那个吧，潘西汤吃别的。第二问西瓦伊龙眼面吗？龙龙脸也别西多比，芒果这块嘛，基本上全都要新料来的。再来讲是亚西几面，西北三亚亚西几面。亚洲面云南面呢，包括干肉嘛，边来四川木面不没西拉个的。头前那段，嘎嘎乱壳，石头烂一段，澳大阿那吉马拉的木木鸡的五壳，面盘鸡的。阿旁内嘛没那面个，包括老家段阿那面做毕业他个的。阿旁内嘛没那面的，包括龙岩面老干的壳。到那一讲是亚西鸡面，西北三亚亚西鸡面，亚洲面云南面呢，阿北有面老家亚的。头辈有个啥面个？石头烂一度嘞，地段自然不被压逼。石头烂一嘛，得得炒炒面，地段排面收藏他西家的。我们就利用的石头烂一的么个？啊，土松山石石是乌鸡他那个吧？干对他比，西瓜山羊给啥面对吧？啊，木瑞面地少他给的。石头的啊，地个羊肉片的多，八个吧，七毛一面对嘞。石头烂一的面个阿哥你压的，唐哥啊，炒菜些，石头嘛那是来源，石头也有几种羊肉。爸妈比公用的巴黎奥克拉，他看单的话，市场来嘛，当然出来的那的也往面子靠，龙这口中这个老蒋那批，他看单上加送给的，做生意比天孬，市场来也有二十年马东骗你给的，
สุดท้ายกูเย่เจ็บยังไงกันบีอเมริกาทำอะไรบิวโรกูเพื่อจีเกดีอ่ะทุกทีอเมริกันสี่ยันดีนะอังกฤษมิลิทรีโพลิสทรีนี่เดินมาเตะยาวท่าโตเยอรมันยูดิงยูออดามาตัวไหนกองสีนี่เสด็จด่วนที่ยี่ทูเดลานี่ดีแล้วยืนตามมุมยาพี่โตปูมุจีอังทีปูมุจีจอทงปูมุจีอังเวปูมุจีเดนอ๋อทุกอย่างปูมุจีเข็นทงปูมุจีปูมุจีกันโยปูมุจีบุนี ปูมุสโซมีปูมุเวียงซาดิโรกาเลยเมื่อวันนี้กูเวียงทากันดีเมื่อวันนี้จอร์นักการพิโดอุสันว่าอุทงยันโอกองสังดีมองเลยมาเมื่อวันนี้มาโคโลกาอีจีดงกงยาจีพิลากันดีปัจจุบันมาจวงจีดีเลยโมจอจีโมเอียรอยลอยกันมาจอออดาจีดีเทจีลากันดีลาตาอุสุขอดาอุสันว่าอุทงยันอุสุบิลเยจาวิ่งปัจจุบันอุสุมาเอียจีดงพิลากันดีเจมงดีเยกัย ภาษาบาลายกว่าอุสุเนี่ยมหาไม่พูดทางนั่งเกดีจาวินจีอีอันนี้ก็ลุยงี้อากูยานิโดเอียดีเจ้าโน้ตินยัยตามวิธีนี้แล้วกูก็ได้ทอดยาขาดีอันนู้นนานิโดเนี่ยเยอะเช่นลุงอ่ะเสียเจ้าลุงอ่ะมีกูปูด้วยลูกไก่เนี่ยจัดดีทั่วเช่นนี้เสียงนี้แล้วมีอุสุมาปีดาอับบุโรอับบัชชาเลวันนั้นก็ดูพิลานี่ดีเสียงนี้อุสุมาเยี่ยมมากแต่รู้มาวันนี้เสียงยิบยี่อ่ะมาไม่พูดวิเช่นนี้กูเทนทายาดีเจ้ามองกามยินดีกูสัญญา จิมินายจอร์นเซตลงไปเชียงพิลากันดีไม่เก็บพิธุโกชาลันเวนไต่ตลงเว็บบินังกันดีตามยงเวนีลาดพิ้งไม่มีชาเซนดีก็ไปไหนยันตามยงดูเดตัวกันดีอาเซนี่ดูนี่จะดีไหมมาตามยงดูมาไล่ตัวลูดพิ้งยังคงดูใจกันดีเจมงดีมีอันดูเรนดีบ้ากันอะไรมาอังกฤษดูเวียนทวายเลบายเซาเซาเยี่ยพิ้งทัวร์อินุนามาเลือกไม่ชอบหน้าใหญ่ดีเยี่ยมยามีอะไรกันรอดีทางว่าชาวเซชิคนนี้ดีพิธุมีอันด้วยจะดีเดจ เสียงดีเทเสียงลากันดีนี่จะเนี่ยพิเคดอเลยเสียงน่าเสียงได้วันนี้ไม่เพื่อดูดีอะไรแต่มาเมียด้วยมือแป้งเข็นออกกำลังเมียพี่เตยอีกงส่งตัวลีรอดีทางกูว่าชาวสกูพี่บอยกูเย่ยังเสร็จหน้าอีนั่นเสียมินิสาวหน้าดีเสียอีเตยอีเจ้าเชื่อเชื่อจิมินายทานาแล้วยังสังเวทีมาแต่ยังขอดังกูจ่ายดีบางครั้งชาวกงบอกมาอยากก็กลีดดูเสียงดีเวลาดีกูจีอะแต่ข้าโอจ้า อันนี้สั่งทุเรศช่วยช่วยนี่ตัวจิมโม่ดูเลทาร์ลาดีโอ้โหเอ้ยจะนอนทำไมนี่บ่ะที่มาขมยาปะสู้สั่งจงเลี้ยมยังกับปะสู้กูกันไปดีจิมโม่กับปะสู้ก็มาสุดชาลาดีทุนอ๋อมีกลัวกูเพื่อนอะไรเอ้ยอย่าไปดูมีพี่ตัวช่วยบังทาร์ตัวเชนี่กูไปเจอได้มีอะไรดีทุนอ๋อเอ็งเชื่อเดียวกันมั้งกูตาหลังจีดีกูจีจะนอนมือนี่บ่ะเอ้ยมือนี่บ้าพี่ลูเลดีเชนี่ขมยาไม่กับข้อข้างในลูกอะกูจะยังไล่ลาบ่ะเยจีเด้อเด้อเฮ้ บาฟิโลเลกว่ากูอยากเลี้ยงนี่เลยบ้าเจมงอ่ะเด็กก็ท้าพูนอะไรดีตู้เลนี่จะก็เชิญลูกเอ็กซ์ลูเอ็กซ์อะไรดีมีอะไรอากูขนาดไรตัวอะไรอยู่ไหมมีอะไรข้อใครอะไรรู้เลยมีอะไรก็จะเกี่ยงยี่กูกันไปอะไรดีเปลี่ยนลามาลากูบาฟิซามาไม่ดีหรอไม่ได้ยาวมีอะไรไอ้เราตัวจีนอ่ะเด็กก็จะทบีไอ้ดอมเอ็กซ์อีอากูเปลี่ยนลามีเด็กก็ข้อไรไปเนาะมีอะไรนักข่าวผู้บริการสูนี่ดีเจมงอ่ะมีอะไรก็งูปูเลยดีไอ้เอาตัวสู
ตัวนี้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 
姐们啊，哎呀，我上中来，好，没把你小楼娘来黑哦。啊，妈妈问我哭别来了，妈妈问忙干的伢的，哭微信那边，好，没有你了，没欧娜没有了，亏得当大爷。哎呀，联系没压力过，都没压力过。没看问你他妈一个人孤单出来的，大，谁有听哦？偏偏在开票价了不？没明问啊，大批都姐们连忙我说个，太阳你太阳来的。俺妈让俺弟的节目，大妹，妈妈问那个亲戚家了，那恁是谁？俺都得给亲戚家了八卦。后来八路也买没地路，没事有了啦。俺妈大妹家，阿哥家没娃子路，没路被洗了八卦。节目啊，没事有做没他的。节目人家那个，这才是道理。我叫文英弟的，没路人家从八边过来，没路弟人哦，哎呀，哎呀个搞你的，阿哥没路出来都对了，没地的都毛了，娘辈的黑车多嘞。这差不多地的嘞，
Mama wu ma kuwen shini lu ngaru le de di dua pia jare. Ehi le de gani de sen kuwi sa mima ga di dua bi. Taja wu ma mama wu hula ra. Ela mene jare kuwen la iya. Kujo wu nga klimia na imlu siya wu nga pio ta re jimu. Make wu nga wu nga pio di. Mama wu. Kamia lu de kami nu wu kami mi kuma wu mi ne pia te san pia. Jimu na ga kasa sa mu. Make wu nga dong de dua di. Ngaru balu yam le jimu. Kana ni wu nga sen na la wu me. Jemonga ada guh memang sudi, naya nwe mimpi awal ini di midi guh jadi, ledu ga tersesat down ni deh, jemonga tapi sheji cahal di, melu cina loko bibi, deh malah dah malah, eh ini lah masih dor eh ya, akan sana